တဲ့ငါရောအနမီဘလာပိပစ်မသေးတဲ့နေရာရှိတယ်ဗျာအတော့ဝင်မလို့လဲမျောရင်းပါတယ်ကျွန်တော်လဲကျွန်တော်တည်တလို့အားလုံးကိုတည်သိခြင်းလို့တင်မိရပါတော့မြေပေါ်ကနေပြတ်မှာဆိုလို့ရှိရင်တော့ဒီຫນားလေးမှာရှိတယ်သူကဘယ်လိုမျိုးအတော့ဝင်လဲဆိုတော့ဗျာကိုကဒီအိမ်မှာရှိတဲ့အခါမှာအနမီက၂00မဟုတ်၃00လောက်ကိုကိုတွေ့သွားတယ်သူတို့ကတွေ့သွားတော့လေကိုနာကိုလိုက်ရခဲ့တယ်ဗျာအဲ့ဒီခါမှာကိုကလည်းစင်းမဲ့ဆိုလို့ရှိရင်တော့သူတို့ပြည့်လို့ကိုကတည်သွားမှလေအဲ့ဒီခါမှာမစင်းမဲ့နဲ့လေဘယ်လိုမျိုးလောက်ရမှာလဲဆိုတော့ဒီမှာပုံသွလာဗျာဒီပုံလေး အရင်ပုံပေါ်ကိုအရင်တက်လိုက်ဒီမှာနော်ဒီဘေးလိုက်ကဒီပုံပေါ်လေးကိုအရင်တက်မယ်တက်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီပုံ목ရောက်ပြီဆိုရင်လေနောက်ကိုကတ်လိုက်ပြီးရစကဲလ်ကိုနှိမ့်လိုက်ဗျာနောက်ကိုကတ်ပြီးတော့စကိတ်ကိုနှိမ့်နော်โอเคအဲ့လိုမျိုးကိုနှိမ့်လိုက်ပြီဆိုလို့ရှိရင်တော့ကိုကတွစ်လိုက်ဗျာဒီအိမ်ရဲ့အပေါ်ရောက်သွားမယ်အဲ့လိုမျိုးရောက်ပြီဆိုလို့ရှိရင်တော့အနမီကကိုကိုဒီပေါ်တက်လာခဲ့မယ်ဆိုလို့ရှိရင်လည်းသူတို့မတွေးရဘူးဘလို့ပြမတွေးရဘူးဆိုလားကျွန်တော်လက်တွေးပြမယ်နော်နောက်ပြီးတော့လေသူတို့ကိုကိုကိုတကယ်လို့တွေးခဲ့လို့ရှိရင်တော့ truco ဘလောက်ပြပြလုံးဝမတီးဘူးဗျာတွေးလည်းမရုပ်ဗျာโอเคဒါဆိုလို့ရှိရင်တော့ကျွန်တော်အခုဆင်းပြီတော့ကျွန်တော်ရဲ့မိတ်ဆွေတယောက်ကိုအနမီအနေနဲ့ကျွန်တော်ထားပေးပြမယ်เนาะ ron အခါမှကျွန်တော်ပြတာပါโอเคဒါဆိုလို့ရှိရင်တော့သူ့ကိုဒီပေါ်တက်ခိုင်းပြီးတော့စကိတ်ကိုသူနှိမ့်လိုက်မယ်နှဲ့ပြီးသွားပြီးဆိုလို့ရှိရင်တွေ့လာဗျာသူကပျောက်သွားပြီးအကဲလေးပဲပေါ်တော့တယ်အဲ့ဒီခါမှသူရဲ့စကိတ်ကိုလေတကယ်လို့အနမီတယောက်တွေ့ပြီဆိုလို့ရှိရင်လေဘလောက်ပြပြလုံးဝမပေါက်ဘူးเนาะ မပေါ့တော့လို့သူလည်းတွေးမလျှော့ဘူးညာအခုကျွန်တော်ပြမယ်ဒီဘက်ချမ်းမှာလည်းသူမမြင်ရဘူးဘုပ်ဘက်ချမ်းကလည်းမမြင်ရဘူးအခုကျွန်တော်အစာကြီးပြပြမယ်ဒီမှာကြည့်နေနော်အစာကြီးပြပြန်ဗျာအစာကြီးပြရင်တော့ तू ကလုံးဝကိုတွေးမလျှော့တာနောက်ပြီးတော့လေဒီစကိတ်ကလေမပေါ့ဘူးဗျာဒါကြောင့်အားလုံးအတုံးမယ်လို့လည်းကျွန်တော်မျောနေပါတယ်အန်မရတကယ်လို့ကိုကိုတွက်ခဲ့ပြီးဆိုရယ်လေမပြီးနဲ့တော့ဒီတောက်ကပ်ပြီးတော့စကိတ်ကိုကိုနှဲ့ပြီးတော့ဗျာဒီအပေါလေးမှာညီငယ်လေးကိုနေနေ အဲ့မိကလိုက်ရှာမှဗျာအမှန်တူမတွေ့ဘူးဆိုလို့ရှိရင်တော့တို့ပြန်တော့မယ်တကယ်လို့ကိုယ့်ကိုယ်ကတွေ့ခဲ့မှာဆိုရင်တော့ဘယ်တော့ပြည့်ပြည့်လုံးဝကိုကမထီဘူးเนาะဒါဆိုရင်တော့နောက်ဗီဒီယိုမှာပြန်နဲ့တွေ့ကြမယ်เนาะအဆုံးထိကြည့်ပြီးတဲ့အတွက်လည်းအားလုံးကိုဒီကနေပဲကျေးဇူးတင်ပါတယ်